ပုံမြင်များပရိသတ်ကြီးအားလုံးပဲမင်္ဂလာပါပုံမြင်များ YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ပုံမြင်များ Channel လေးကိုအစီအမံအားပေးကြတဲ့အတွက်လည်းကျေးဇူးအထူးပဲတင်ရှိပါတယ်ကျွန်တော်ကတော့ပုံမြင်များ Channel လေးကိုပင်နိုင်တင်ဆက်သူထောက်အောင်လင်းပဲဖြစ်ပါတယ်ဒီနေ့တင်ဆက်ဖို့အတွက်ရွေးချယ်ထားတဲ့ပုံမြင်လေးကတော့ကံကူယုံလို့အသက်ဆုံးရသူဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ရဲ့ Channel လေးကိုစိုက်နှစ်တက်တယ်ဆိုရင်တော့ Like and Share လေးလုပ်ပြီးတော့အားပေးသွားပါအောင်ခင်ဗျပုံမြင်ကောင်းလေးတွေတင်နိုင်လေလမ်းမလို့စေဖို့အတွက် subscribe ပြီးနားကခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားအောင်နော်ကျေးဇူးတင်ပါတယ်ကဲဒါဆိုရင်ပုံမြင်လေးကိုစလိုက်ကြမယ်ဟိုးရှိရှိတုန်းကရေရန်ကြီးတိုင်းမှာငါးသုံးကောင်နေထိုင်ကြပါတယ်တကောင်နဲ့တကောင်မိတ်ဆွေတငယ်ချင်းများဖြစ်ကြပြီးတော့အချင်းစရိုက်ချင်းကလည်းလုံးဝမတူကြပါဘူးလေသူတို့သုံးကောင်မှာတကောင်ကပညာရှိပြီးတော့ဘယ်ကိစ္စမဆိုးပြုတ်လုံမယ်ဆိုပါကစဉ်းစားစဉ်ကျင်ဉာဏ်နဲ့ကြည့်ပြီးမှဆုံးဖြတ်လေးရှိပါတယ်။တကောင်ကတော့ဖြတ်ထိုးဉဏ်ကောင်းပြီးတော့အရေးကိစ္စပေါ်ပေါက်လာတဲ့အခါမှာရုတ်တရက်ဖြတ်ထိုးဉဏ်သုံးပြီးမှဖြည့်ရှင်းဆောင်ရွက်တတ်ပါတယ်။ကျန်တဲ့တကောင်ကတော့ကံကိုယ်သာယုံကြည်ပြီးတော့ဘယ်ကိစ္စမဆိုးကံစီမံရတာဖြစ်တတ်တာပဲဆိုပြီးကံကိုယ်အပြစ်ပုံချကဘာမှမလုပ်မကြိုးစားပဲနဲ့နေတတ်ပါတယ်။တနေ့မှာတော့ပညာရှိရဲ့ငါးကလေးဟာရေကန်ထဲမှာမြူးတူးပျော်ပါပြီးတော့ဟိုဟိုဒီဒီကူးခတ်သွားလာနေပါတယ်အဲ့ဒီချိန်မှာပဲတငါတယ်နှစ်ယောက်ဟာအခြားသောရေကန်ကနေငါးရီဖမ်းပြီးတော့ရေကန်ဘေးကိုရောက်လာကြပါတယ်တငယ်ချင်းကိုပြောရအောင်မယ်ဒီရေကန်ကြီးကအယမ်းตายရပြီးတော့တိတ်လာတာပဲငါးရီလည်းအများကြီးကူးခတ်နေတာတွေ့မှာပေါ့ငါတို့လည်းဟိုရေကန်မှာငါးရှာတာများလာတော့ငါးရီမရှိသလောက်ဖြစ်နေပြီဒီတော့မနဲ့ပြန်ကြရင်ဒီရေကန်မှာငါးလာဖမ်းရရင်မကောင်းဘူးလားအေးတငယ်ကြီးမင်းပြောတာအမှန်ပဲဒါဆိုမနဲ့ပြန်ကြရင်ဒီရေကန်ကိုလာပြီးတော့ငါးပြီဖမ်းကြတော့ပေါ့ကွာဒီလိုနဲ့တန်ငါးတယ်နှစ်ယောက်ပြောတဲ့စကားကိုကြားတော့ပညာရှိတဲ့ငါကငါတို့တော့ဒုက္ခရောက်ပြီတငယ်ချင်းတွေကိုပြောမှဖြစ်မယ်ဆိုပြီးသူ့တငယ်ချင်းငါးနှစ်ကောင်ကိုသွားပြောလိုက်ပါတယ်တငယ်ချင်းတို့ရေမနဲ့ပြန်ဆိုရင်ဒီရေကန်မှာငါးလာဖမ်းဖို့တန်ငါးတယ်နှစ်ယောက်လာကြလိမ့်မယ်ဒီတော့တို့တွေကလည်းဒီရေကန်ထဲမှာမနေဘဲနဲ့တခြားရေကန်တွေကိုဖြတ်သွားလို့ရတဲ့မြောင်းရည်လေးကနေမြန်မြန်ထွက်သွားကြရအောင်ဒီလိုထွက်သွားမှသာငါတို့အသက်ချမ်းသာရရမှာအသေးချာပဲအဲ့ဒီစကားကိုတငယ်ချင်းငါးနှစ်ကောင်ကကြားတော့ခေါင်းခါကြပါတယ်မသွားခြင်းဘူးဆိုတဲ့အတိတ်ပဲပေါ့ငါတော့ဒီရေကန်ကနေအပြီးဘဲမှမသွားခြင်းဘူးတငါးသေးတွေလာဖမ်းလဲငါသူတို့လက်ကလွတ်မြောက်အောင်လုံနိုင်တဲ့နည်းငါမှရှိပါတယ်ငါတော့တော့မပူပါနဲ့ငါကြံစီလောက်ကင်နိုင်ပါတယ်ဒီရေကန်ကိုတော့မစွန့်နိုင်ပါဘူးလို့ဖြတ်ထိုးညံရှိတဲ့ငါကအဲ့လိုပြောလိုက်ပါတယ်ကံကိုယုံစားတဲ့ငါကတော့တငယ်ချင်းတို့ရေငါရဲ့မိဘတွေကငါ့ကိုမွေးဖွားခဲ့တာလဲဒီရေကန်ထဲမှာပဲအခုလိုကြီးပြင်းလာတဲ့အခါကျတော့ငါအတွက်နေသားကျနေပြီဖြစ်တဲ့အတွက်ငါဘဲမှမသွားနိုင်ပါဘူးဒီတော့ကွာငါကတော့ကံပြုသမျှကိုလက်စင်းခံဖို့ပဲရှိပါတယ်ငါတော့ဘဲမှမသွားချင်ဘူးတငယ်ချင်းငါးနှစ်ကောင်ရဲ့စကားကိုကြားတဲ့အခါပညာရှိရဲ့ငါကစဉ်းစားဆုံးဖြတ်လိုက်ပါတယ်ဒီလိုဆိုလဲတငယ်ချင်းတို့ရဲ့သဘောတိုင်းပါပဲငါကတော့တငယ်ချင်းဝတ္တရားရှိတဲ့အတိုင်းလာပြောရတာပါကဲဒါဆိုရင်ငါသွားပြီနော်ပညာရှိတဲ့ငါကလေးကတငယ်ချင်းတွေကိုနှုတ်ဆက်ပြီးမြောင်းငယ်လေးကနေတဆင်တခြားသောရေအိမ်ကိုထွက်ပြေးသွားပါတယ်ပညာရှိငါကလေးကထွက်သွားရပေမဲ့လည်းတငယ်ချင်းနှကောင်အတွက်တော့စိတ်တော့မကောင်းဖြစ်ရရှာပါတယ်အေးလေငါပြောတာကိုလက်မခံဘူးဆိုတော့လေဘယ်တက်နိုင်ပါလဲငါအတွက်တော့တငါတယ်ရဲ့ရန်ကအေးသွားပေမဲ့တငယ်ချင်းတွေအတွက်တော့မအေးရတာအမှန်ပါပဲနောက်နေ့မနေ့ကျတော့တငါတယ်နှစ်ယောက်ဟာရေကန်ဘေးကိုရောက်လာပြီးရေအိမ်ထဲမှာပိုက်ခွန်ပစ်ပြီးငါးဖမ်းကြပါတော့တယ်မပြောင်းမရွှေ့တဲ့ငါးနှစ်ကောင်နဲ့အခြားသောငါးတွေဟာပိုက်ခွန်ထဲမှာမိပြီးတော့တငါတယ်တွေရဲ့အဖမ်းကိုခံလိုက်ရတာပေါ့ဒါပေမဲ့ဖြတ်ထိုးညံကောင်တဲ့ငါးကချက်ချင်းပဲညံသုံးပြီးတေချင်ဟန်ဆောင်လိုက်တယ်တငါတယ်တွေကငါးတွေကိုတွေ့တော့ရေကန်ရဲ့ကန်းစော့ပေါ်ကိုကောက်ပြစ်တင်လိုက်တယ်ဖြတ်ထိုးညံရှိတဲ့ငါးကရေမြောင်းထဲကိုခုန်ဆင်းလိုက်ပြီးတခြားသောရေကန်ထဲကိုကူးခတ်ပြေးသွားတော့ပေါ့ကွယ်ဒီလိုနဲ့တငါတယ်ရဲ့ရန်ကနေလွတ်မြောက်သွားပါတော့တယ်ကံကိုယုံတဲ့ငါးကတော့ပိုက်ခွန်ထဲမှာဟိုခုန်ဒီခုန်နဲ့တခုန်ခုန်ကူးပြီးတစ်ဖက်ဖက်လူနေတဲ့ဟန်ကိုပြနေတာပေါ့ဟာဒီကောင်ကအငြိမ်ကိုမနေဘူးကွာရှုပ်တယ်သွားစမ်းတငါတယ်တယောက်ကအဲ့ဒီလိုပြောပြီးပါလာတဲ့ဒုံးနဲ့ရိုက်လိုက်တာကံကိုယုံတဲ့ငါးလဲတေသွားပါရောတဲ့ကွယ်ကဲပုံမြင်လေးကတော့ဒါပါပဲဒီပုံမြင်လေးကတော့
ဘယ်ကိစ္စမဆိုလွယ်လွယ်လေးအလျှော့ပေးပြီးတော့မဆက်ဆံမှုပြောကျင်တဲ့ပုံမြင်လေးတစ်ပုဒ်ပါလူလောကကိုရောက်လာကြပြီဆိုရင်ဘဝမှာကောင်းတာရှိသလိုမကောင်းတာလည်းရှိပါတယ်ဘဝကိုအသာလေးကူးခတ်သွားနိုင်တဲ့သူရှိသလိုကျန်းတန်းတဲ့ပင်လယ်ပင်ကိုလက်ပစ်ကူးရတဲ့ဘဝကျမ်းတွေကိုလည်းတွေ့တတ်ရကြပါတယ်ဒါကြောင့်ဘယ်ကိစ္စမဆိုကိုယ့်ရဲ့အသိဉာဏ်ကိုအသုံးချပြီးတော့ဖြည့်ရှင်းတတ်ကြပါမယ်ဟုတ်ကဲ့ပါပုံမြင်လေးကိုစုံတည်နားထောင်ပြီးတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်အားလုံးပဲမိမိရဲ့အသိဉာဏ်ပညာကိုအသုံးချပြီးတော့ဖြစ်လာသမျှဘဝအခက်အခဲများကိုဖြေရှင်းနိုင်ကြပါစေ။